င်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာအမြန်သက်သာဖို့တိုက်ကပံပလတ်စတာကောင်းကင်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇန်တိုက်ကပံအိမ်မှာပဲနေလို့ပြောရပါတော့ဒါပေမဲ့နေမှုထိုင်မှုစားမှုတော့မဟုတ်တဲ့အပြင်ထွက်နေကြရတဲ့ရှိတာပေါ့နော်ရှိတော့ကျွန်တော်တို့ကလေနေ့စဉ်နဲ့အများပြည်စီရတော့တွေ့နေတာပေါ့နော်အဲနေတာနဲ့များတာနဲ့ပဲကွာနေတာများတာဆိုတော့ကျွန်တော်တို့ကစစ်စစ်နဲ့မှုပုံမှန်ပေါ့ပေါ့ဒီရပါလိမ့်အဲတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ရှိတဲ့ဟာမှာတွေ့တဲ့နှုံးကတော့ကျွန်တော်တို့ဟိုဒီလိုပဲပေါ့နော်ကျွန်တော်တို့တက်လိုက်ကြလိုက်ပဲသွားနေတာပေါ့နော်ဒီမှာစမယေပြပြညာပေးလုံငါနေလာတော့ကျွန်တော်တို့ဒါပနိုင်နေတဲ့တောင်းပြီးတော့တက်ဟော့ပီတာရဲ့နောက်ပြီးတော့ LED ပေါ်ဒီမှာကျွန်တော်တို့ပြီးတော့ပြည်သူတွေသိရှိကြည့်နိုင်တဲ့အချက်လက်တွေကျွန်တော်တို့ဒါပြီးလာတယ်နောက်ပြီးတော့တမ်ပလက်တွေပြန်ထောင်ဝေးပြီးတော့လုပ်ဖို့အစီအစဉ်တွေဒီစီရဲ့မြို့တဲ့အိမ်နိုင်ရောက်ပေါ်တော့အိမ်နိုင်မှာတမ်ပလက်တွေနဲ့ဒါတို့ပဲပြီးပြပြီးအင်းနဲ့နောက်ပြီးတော့မြို့နယ်တိုင်းမှာလည်းပဲအဲဒါနေ့စဉ်ပပီတော်ကြောင်းရတဲ့အခန်းကဏ္ဍတွေရှိတယ်ပေါ့ဒါပြပညာပေးလုံးဝနဲ့ပတ်သက်ပြီးတော့ပေါ့နော်။နောက်ပြီးတော့ကုသအရေးအနေနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါနေပြီးတော့ပေါ့နော်ဟိုစေယုံလေးလိုအပ်တဲ့ဒုနာဝင်စားနိုင်တဲ့ပမာဏပြအောင်ကျွန်တော်တို့တိုးဆက်ပြီးတော့လုံဆောင်ဖို့ရှိတယ်။ကျွန်တော်တို့ရခိုင်တပင်းနယ်လုံးအနေနဲ့ဆိုရင်ဘောင်းတီးယား1180တွေ့ထားတယ်။အဲဒီမှာကျွန်တော်တို့930ကနေကောင်းလို့ဆေးဥမှဆင်းသွားပြီ။အဲမှာ450ကကျွန်တော်တို့ဆေးဥမှတန်နေပြီတော့ပေါ့နော်။ဒီပို့တဲ့လူနာတွေကိုတော့ဆရာတို့စစ်တွေဆေးဝင်းမှလည်းဆရာတို့ဟိုပြင်ဆင်ထားတယ်ပြီးရင်စစ်တွေဆေးဝင်းနဲ့ကလေးရဲ့ဆရာတို့ရဲ့ကွန်မောင်းထဲမှာပဲပေါ့နော်။အဲဒုနာပြည်တင်းတဲ့ကြောင့်မှဆရာတို့ထားတယ်။ကိုဗစ်လူနာဆိုရင်လည်းကိုဗစ်လူနာတိုင်းကရောဂါလက္ခဏာပြတာမဟုတ်ဘူးနော်။ပုံမှန်ကကျွန်တော်ရှာပြီးသလိုတွေ့တဲ့လူတွေရှိတယ်။တော့တချို့ကလည်းယောဂလက္ခဏာမှာဟိုအနေပြောက်တာလောက်ပေါ့နော်ဒီလိုလေးပဲရှိတယ်။အဲ့လိုဟာမျိုးတွေဟိုဆရာတို့အုပ်စုခွဲပြီးတော့တော့အရေးကြီးတဲ့လူဆိုရင်ဘယ်မှာထားမလဲ။နော်ဟိုလူလက်ပိုင်းလက်ဖြစ်တဲ့ယောဂလက္ခဏာလည်းဘာမှမပြောက်ဘူး။တော့ဒါလိုလူမျိုးတွေဆိုဘယ်မှာထားမလဲဆိုတော့အပိစိတ်ပလန်နေနဲ့ဆရာတို့ကခြားထားပြီးတယ်တခါလေကျွတ်သွားလေဆိုတာကျွန်တော်တို့မှာ3လရဲ့စုပြီးတော့ပို့ရတဲ့ဟာကြီးရဲ့တရရှင်းမဟုတ်ဘူးကျွန်တော်တို့စီမှာဆက်စင်းနိုင်တာက450လောက်ပဲဆက်စင်းနိုင်တယ်အဲ့တော့ရောင်ကိုပို့ရတဲ့500တန်းမျိုးစုပို့ပြီးတော့မှဒါရောင်ကလင်းရင်ကိုခေါ်လင်းရင်ဂျုံတဲ့အခါမှာတတိယထည့်ရတဲ့အခါကျတော့ညာတဲ့အပတ်တိမှာကျတော့အဲ့လိုပမာဏများသွားတာ